Longzane, Tika Consiri Webo, Flabanga, Rashane, Sunin Nevare, Flabaiha, Nguiji, Pombo, Mumimani Jima. Longzazine, the Chan Tika Combisiri Webo, Rashane, Sunin Edelo, Flabain Tamra, Farida, Marcos Juniaga, Plomba TB Jodan Tanane, Lute Mimian Gamma Piovare, Rashane, Ukraine, Uja, Pinida, Padibukaja, Flabaya, Asata, Demi Ozane, the Chapi City, Zeno Mita Lavare. တွင်ကုန်ရေပေါ်မှာမိခိုးနေရတဲ့နိုင်ငံရဲ့ငွေကြေးဖောင်းပွားမှုနှုန်းဟာ၄နှစ်တာအတွင်းဇူလိုင်လမှာ၆ဒသမ၄ရာခိုင်နှုန်းမြင့်လာပြီးဩဂုတ်လမှာတော့၆ဒသမ၃ရာခိုင်နှုန်းရော့ကျသွားခဲ့တယ်လို့ဖိလစ်ပိုင်စီးအင်းအာဏာပိုင်ဖွဲ့ PSA ကအစည်းအဝေးထုတ်ပြန်ပါတယ်။ရုရှားပေါ်အမေရိကန်ဦးဆောင်တဲ့ဒဏ်ခတ်ပိတ်ဆို့မှုတွေနဲ့ပတ်သက်ပြီးမေးမြန်းတဲ့အခါမှာတော့ဒဏ်ခ
ဖလပိုင်ကရုရှားနဲ့ဆွေးနွေးနေပါတယ်ဖလပိုင်ကတော့ရေးပါတယ်လောင်စာဆီနဲ့တခြားသွင်းအစုအရင်းမြစ်တဲ့တွေကိုရှာဖွေနေတယ်လို့သမ္မတဖာရီနဲ့မာကော့စ်ဂျူနီယာကပြောပါတယ်ဖလပိုင်နိုင်ငံဆိုင်ရာရုရှားသံတမန်ကြီးမာရာဘာလာကလောင်စာဆီဇင်းတို့ရဲ့မြစ်တက်လာတဲ့အတွက်ဖလပိုင်အနေနဲ့အစားထိုးလောင်စာအရင်းမြစ်တွေရှာဖွေဖို့ကူညီရမှာရုရှားကပူးပေါင်းဆောင်ရွက်ဖို့လိုလားတယ်လို့ပြောပါတယ် တကယ်တော့အရှိတောင်အာရှဒေသမှာအမေရိကန်နဲ့အနီးစပ်သောမဟာမိတ်နိုင်ငံတွေကတော့ဖလပိုင်နဲ့ထိုင်းနိုင်ငံတို့ဖြစ်ပါတယ်